ဘဝအတွက်လိုအပ်တဲ့ရည်သွေးလေးခုဒေါက်တာဖြိုးတီဟာမေတ္တာဖြင့်ရေးသားတင်ပြသည်ကလေးတယောက်ရဲ့အလားအလာ potential ကိုစဉ်းစားကြတဲ့အခါစကြအားမမိနိုင်စွမ်းဒါမှမဟုတ်ဉာဏ်ဉာဏ်သွေးနဲ့ပဲတိုင်းတာကြတာများတယ်ကလေးအရွယ်မလို့အခြားသောစွမ်းရည်တွေကဒီလောက်ကြီးမမြင်သာသေးတာလည်းပါမယ်TV ကြော်ညာတွေစီးပွားရေးလုပ်ငန်းတွေကလည်းဒါကိုပဲအသားပေးပြီးပြောကြတာကိုတကူရေးစားအမြင်ရပြောရရင်ဘဝအတွက် IQ ရဲ့အရေးပါမှုဟာပျော်ရွှင်မှုအတွက်ငွေရဲ့အရေးပါမှုနဲ့တူတယ်။ပိုက်ဆံမရှိပဲပျော်ရွှင်ခြင်းလို့မရဘူး။လူဟာအခြေခံစားဝတ်နေရေးအဆင်ပြေရမယ်။ကျန်းမာရေးပညာရေးလူမှုရေးစတာတွေအတွက်အသုံးစရိတ်ရှိရမယ်။ဝဲချင်တာဝယ်နိုင်ရင်ပြောမယ်သို့တော့ပမာဏတစ်ခုအခြေအနေတစ်ခုရောက်သွားပြီးရင်တော့ဝင်ငွေဘက်လောက်ပဲထပ်တိုးလာလာပျော်ရွှင်မှုကတိတိတသာလိုက်တက်မလာတော့ဘူးဥပမာတိုက်တလုံးပိုင်ဆိုင်ခွင့်ရလိုက်တယ်ဆိုရင်ပျော်သွားမယ်အိမ်မက်တွေတကယ်ဖြစ်လာပြီဆိုတာမျိုးနောက်ထပ်တိုက်တလုံးထပ်ရရင်ကမပျော်ဘူးလားဆိုတော့လိုတော့လိုချင်မှာပဲဒါပေမဲ့ဒီလောက်ကြီးမဟုတ်တော့ဘူးIQ ကလည်းဒီသဘောပဲရှိသင့်ရှိတိုင်းတဲ့အနေထားတော့ရှိရမယ်အဲ့ဒီကိုလွန်သွားပြီးရင်သူတစ်ခုတည်းနဲ့ဘဝအောင်မြင်ရေးပျော်ရွှင်ရေးတို့ကိုအမခံချက်မပေးနိုင်တော့ဘူးဒါဖြင့်တခြားဘာအချက်တွေလိုလာတယ်လဲအများကြီးတော့ရှိမယ်ဒီဆောင်မှမှာတော့အချက်လေးချက်ကိုပြောပြခြင်း ਨੇ နံပါတ်1မဆုံးဖက်နဲ့လောက်တတ်တဲ့စိတ်ဓာတ် gritpassion နဲ့ perseverance တို့ပေါင်းထားတာလို့စိတ်ပညာရှင် Angela Duckworth ကပြောပါတယ် passion ဆိုတာကစိတ်အားထက်သန်မှုရှုသွင်းမှုချိန်ကြာကြီးမြုပ်နှံပြီးအလုပ်လုပ်နိုင်မှုကိုခေါ်တာဖြစ်ပြီး perseverance ကတော့ဇွဲလုံးလာပါဘလို့ခက်ခဲပဲကြုံကြုံမရရအောင်လုပ်တတ်တဲ့စိတ်ရှည်တဲ့ဒီလိုစိတ်ဓာတ်ကိုဆိုလိုတာဒါကကလေးဘဝကလေးကလိုအပ်တဲ့ဥပမာစံနေရာတီးတင်တာဘောလုံးကန်တာဘတ်စကတ်ဘောကစားတာဘာသာစကားတစ်ခုခုတင်တာစတဲ့လိမ့်လာတင်ယူမှုလေ့ကျင့်မှုတွေမှာအလွယ်တကူလက်လျှော့နေရင်မရဘူးပိုဆိုးတာကကြီးလာတဲ့အထိအဲ့ဒီလိုလက်လျှော့တတ်တဲ့အချင်းပါသွားတာပဲဒါကြောင့်မိဘတွေကတိတ်အလိုလိုက်ထားတဲ့ကလေးတွေဟာဘဝထဲရောက်လာရင်ရုန်းကန်ရတတ်တာတစ်ခုခုလုပ်ကြည့်တယ်မရဘူးခဏလေးနဲ့မိဘစီသွားအကူညီတောင်းနေမိဘကလှုပ်ပေးလိုက်တယ်ဒီလိုဆိုကလေးကဘဲ့လောက်ညံကောင်းကောင်း grid မှာအားနေသွားလိမ့်မယ်ကြီးလာတဲ့အခါမှမှပြုတ်ရင်ယူရတာဟာအတော်ခက်ပါတယ်ဒါကြောင့်ကလေးကိုစာရေးကြီးဖိမကြက်ခိုင်းမှနဲ့ကျောင်းပြင်ပလှုပ်ရှားမှု extra curricular activity တွေများများလှုပ်ခိုင်းမှပြီးရင်အလွယ်တကူလက်မလျှော့တတ်အောင်အပေးပါစီယုံမှာနံပါတ်နဲ့စဉ်စားမပြတ်တိုးတက်လူစိတ် growth mindset လိလာသင်ယူလိုတာအသည့်အစမ်းတွေကိုစိတ်ဝင်စားရှိတာအမားတွေကနေသင်ခန်းစာယူတာပူပူကောင်းအောင်လုပ်နိုင်ဖို့ပဲအမြဲစဉ်းစားနေတာဒါရီယာ growth mindset ရှိသူတွေရဲ့စရိုက်လက္ခဏာဖြစ်ပါတယ်ဥပမာလူရှိထွက်စကားပြောရတဲ့ထားဒီ mindset မရှိသူကပြောပြရင်ပြီးသွားပြီစဉ်ပြင်းလည်းပြည်တယ်မပြင်းလည်းမပြည့်ဘူးဒါပဲတိုးတက်လူစိတ်ရှိသူကြဒီလိုမဟုတ်ဘူးဗီဒီယို recording တောင်ယူရင်ယူထောင်းမယ်ပြီးရင်ပြန်ကြည့်မယ်သူပါရီလိုသွားလဲလွဲသွားလဲနောက်တခါထပ်ပြောခွင့်ရရင်ဘာတွေပြင်ဆင်မလဲနားထောင်လိုက်ရသူတွေစီကနေအကြံပြုချက်တွေတောင်းမယ်တခြားလူတွေရောလူရှိမှဘယ်လိုစကားပြောလဲလေ့လာမယ်အတူယူတင်တာယူမယ်ဒီလိုနဲ့ကာလတစ်ခုကြာလာတဲ့အခါမလွဲမသွေတိုးတက်လာတယ်ဒါအထွက်မှာဘဲလောက်ပဲအားနဲ့နေဦးတော့grit နဲ့ growth mindset သာရှိရင်တစ်ချိန်မှာကျွမ်းကျင်သူတယောက်ဖြစ်လာနိုင်ပါတယ်။ကျောင်းသားဘဝတုန်းကအင်္ဂလိပ်လိုစဟောပြောတဲ့အခါတရံလုံးကဝိုင်းဟာခဲ့ကြတဲ့မအောင်စန်းတယောက်နောက်တစ်ချိန်ကျအင်္ဂလိပ်တွေကတောင်အံ့ဩယူရတဲ့အထိမိန့်ခွန်းနေပြောနိုင်လာတယ်ဆိုတာပါရမီကြောင့်မဟုတ်ပါဘူး။ growth mindset ကြောင့်သာဖြစ်ပါတယ်။နံပါတ်3အချက်ကတော့အာယုံစူးစိုက်မှု attention managementမကြာခဏလည်းရေးဘူးပါတယ်တကယ်တော့ time management ဆိုတာမရှိဘူး attention management ပဲရှိပါတယ်လို့
Sulura tibega, a chain sora, luranga taneo, Nasa lina, ibe yajaraba. Bedu male, po mea the low, Bedu male, jo mea babu. Eri chain rego, benia ma, docha the le, Tania pie, bea rego, ayon sight the le, so red bo muti be, pawari, quacha, twaja ma pipari. Samyamya pamela, sa outre, bawari, jam, puti la mave, social media, mamya tomala. Every book a jam yari, tranny, go nanza ni mabe. Yoshin mamia jimala, Yoshin zagari jow, bumu nale la mabe. Piomezum go naimu. Jemai lai samala. Mita zune chain consumala. The cuckoo go lila di unimala. Satapin, satapin. Go the neat, Barry o chain pinny the le, suraga. Go bawau, pia chan bong po domaba. Taja, go drap pay yariga, ion sight in nale. Teach I reach yame. B. I own suicide move gang on, leech yame. I own limp ba zere yarigo, tain chop shau sha, nayame. Choosing the right area in concentration. In a good bang like me, so ye. Attention management, pipari. Tap your yaye. Go. Mangan and nebe de kuo juiba, I own side ba. Tazoe, attention management pipari. Namali de checaro, lumu sasai, social volati. Tagale, ludia, amyambu, your pioshimbo draba, te yijibare. Social connection ha, lugo at that shizire, diga, jawin, luta, piojari. Tajao, at that jidwarega, buba yi dama, don niare dute, tada mi re, mimi drina, that I won one niaduga, bo jamara, bo that shidaba. Luyen lo pi lai, chi canjene, yu sai canjene, liza canjene, at the emet pu canjene. Di away wine ba, go dread nia de nia, shi nia go lucene. Dago sense of longing lo covare. Ira meare ga, luye se ha, bu lam lare, bimen lare. Nia rambiorovu, coco go liza mu jasin lare, ting e lare. Di lo biolo, lumiare mene, luo gina laia melo. Zulo buno. The mind says Emma, Lumian and Sanjambi, Yeti, Biosu, Kere, the Regide, Ataka, Kayare, Kaye, Kayare, the Chuzo, Lojan, Aram, Kayare. Tapi met. Thuru Baja, Tago, Loyadale, Surago, a twin de machine, shilling, dini, de cajaro, Pawaka, Yain Twemadwabu. A chain gala de coo jala, Kamale, Thuru ye, Yeti, Chego, Luriga, Nale, Lajare, Lisa, Lajare, Compu, Lajare. Thudo. Koye lumu sasa yene, se ni se jaga ane ni lu, be yao ni yin cha, sima pi robu. Dago, tari tami bo lure. Emyaga ni lu ego, joe patale magang da lu, dege ego guga joe sobi, panemi na magangu. Di dwe, lu chin chin liza de ao, yonji kaya ao ni bo, go mu ya no mu ya yin ji bo, mita ne karuna ne. Gojins are diari, tanine book. Matu Gwebiamugo, lekan tapu, pedunem mezo. Healthy relationship, disau tapu, satapin, lua pame. Introvert, extrovert nele, masai mu. Appears whether marigaro, abounding pumiana, meme me, de gain jaro, quantity te, quality apu yi da pipari, tajang goga, a twins whether marty a pinny kay in lay. Come on, says an irrigo, tisa, nine mare. Bawa, so red, moraton kigo, a army mean piat dambo, luate, chatrigaro, miaji shimaba, and nip, piancho ya ye. Masomani, lota de sego, mueba. Maniga te dini, minete nyama, po tote nivazi, a madrigani le pianti yuba. Dambo, they jeeded attention go, drigialu. Pakia jang yarezi, ma be pieta jingo, pio tama. Gamone lumu sasan ego, tisagba. Doctor Pio di haye, mitane, yida tense kere, some part bogo, papiara piparishim. Quin pio bebo go le tigane, quin down like parishim. Jesu de marashi, siya pio de lu, tanai so, go sego, piozu pio down jao, no? Cuma tu dah bah.